Hi, what's up, buddy? Welcome to Rich Luck Insight မြန်မာ။အမေတူဘဆူစီရဲ့ Rich Luck Insight မြန်မာကျူစွာပါတဲ့ Bitcoin mining နဲ့ပတ်သက်တဲ့အကြောင်းပြောမယ်။ပြီးတော့ hot နေတဲ့ stock share ကပြန်ပြီးတော့ hot လာပါပြီ။เนาะ။ပြီးတော့နောက်တစ်ခုကဘာလဲဆိုရင် cryptocurrency အတွက်အရန်ကောင်းတဲ့ Facebook တင်းဖြစ်ပါတယ်။ Okay, ခုကြည့်ရမယ်ဆိုရင် Bitcoin 56,000 ဖြစ်နေတယ်။ Ethereum 4,500 ဘာမှမထူးကြဘူး။တခုထူးကြတာ Cardano Cardano လည်းပြန်လှုပ်လာ 1.60 เนาะ 9.72% တက်တယ်เนาะတခြား cryptocurrency ကြာနေချိန်မှာ Cardano ကတက်တယ်တခြား cryptocurrency ထိုးတက်နေချိန်မှာ Cardano ကကျเนาะသူကပြောရမယ်စမ်းချိန်မဖြစ်เนาะအဲ့တော့ကြည့်ကြ Dogecoin Dogecoin တစ္ဆာရှိဆိုတာပဲเนาะ 21 cent လှုပ်လို့မလှုပ်လှုပ်မလို့အာပြီးတော့ Terra Terra 5% တက်တယ်เนาะအာပြီးတော့ဘာရှိတယ် Shiba Inu Shiba Inu ရယ်4210ပဲเนาะဘာမှတိတ်မလို့မထူးကြနေဘူးပြီးတော့ကြည့်ရမယ်ထူးခြား stock share တူကဘာလဲဆိုရင်အာ DWAC ဖြစ်တယ်เนาะ DWAC DWAC ကလည်းပြန်ပြီးတော့ထွက်လာပြီပြန်တက်လာပြီเนาะဆရာကြည့်တယ်လည်းကြည့်ပြီးတော့အေး breakout က 54.10 မှာဖြစ်နေမယ်ပြောเนาะဒါ better breakout က 54.20 ဖြစ်တယ်ဆိုရင် stock share က 99% တောက်ချောက်ဆက်တက်လို့ရှိเนาะအဲ့ဒါကောင်းတဲ့တစ်ခုကဘာလဲဆိုဒီမျိုးအလက်ရွာလဲဆိုရင်เนาะအေး 54.10 နဲ့မကျော်ဘူးဆိုရင်အဲ့ stock share ကျနေမယ်เนาะတက်ဖို့ chance မရှိအဲ့တော့ကြားရဆိုရင် short sell လုပ်ရနော်တကယ်ကြွန့်ကျင်သူတွေဆိုရင်အေးဆေးအားဟာကြည့်ပါဟာဒီ breakout point မရောက်သေးဘူးအဲ့ဒါဆိုမရောက်ဘူးဆိုဒီ stock share ကျဖို့များတာကျောက်များဆို short sell လုပ်ရအဲ့ဒါဆိုအမြင့်ရတယ် stock share trade လုပ်ရဆိုတာ two side ရှိ one side က buy side buy side ဆိုတာကတက်ရင်မြက်တယ် short side ဆိုတာပါတယ် sell side က short လုပ်ရဆိုရင်ကျရင်မြက်တယ်နော်ကျရင်မြက်အဲ့တော့ဒီ breakout point မကျော်ဘူးဆိုရင် short sell လုပ်ရshort sell လုပ်မယ်ဆိုရင်ဒါပို့ပြီးတော့ကြောက်ဟာကျင်းတေပါအဲ့ breakout point မကျော်ဆို stock share က 99% ကျောက်ဟုတ်ကြာ။ဟောအဲ့ breakout point ကျော်တယ်ဆိုရင်ဆရာပေးထားတာကျော်တယ်ဆိုရင် 99% တက်တော့အရန်ကျင်းတယ်ဒီစက်ကျင်းကြောင်ဖြစ်တနေ့မှာ stock share တစ်ခုတော့နှစ်ခုပဲကြည့်။တော့နှစ်ခုပဲကြည့်ဘာလို့အများကြီးကြည့်ရမလဲအများကြီးကြည့်အကုန်လွတ်သွားတယ်မြတ်တစ်ခုမှမရ။တကယ် professional trader ကျွမ်းကျင်အများကြီးရမြတ်အများကြီးရတဲ့လူတွေကအများတိုင်းတစ်ခုနှစ်ခုအဲ့လောက်မကြည့် stock share trade လုပ်မယ်ဆိုတနေ့နော်။ပြီးတော့တစ်ခုထူးကြတာစမ်းသက်စာနဲ့အဲ့လိုလည်း target price profit က $2 เนาะအကိဆက်ပြီးတက်တော့မှဆိုရင် $2 profit တို့ယူဖို့ဆရာအပင်နေမှာเนาะဆရာဆိုယူရမယ်เนาะဒါကိုလူလိုက်လူကတယောက်တော့ risk reward မတူเนาะတယောက်တော့တချို့လူတွေကရှုံးမှကြောက်တယ်တချို့လူတွေကအမျက်နှဲဝမှကြောက်အဲ့တော့ target profit ကကိုယ့်အကူပဲစုပ်ဖြစ်ပါเนาะဒါက advice ပေးရမလို့ဒါဆရာ opinion ဆရာအပင်နေဆရာကဒီလိုမျိုးဆို target profit ဒီ stock share breakout ဖြစ်တော့ဆိုရင်ဘယ်လိုစက်တက်နိုင်ဆိုရင် maybe $2စက်တက်နိုင်လို့ထင်တယ်အဲ့လိုပြောတာနော် speculative stock for day trade တွေမှာ day trade လို့ရအောင်အဲ့ထင်တဲ့တည်းပဲ stock share တော့ပြန်ပြီးတော့ပြန်သွားကြည့်ရအောင်ဘာဖြစ်သွားဆိုရင် DWC stock share မကျော် 54.10 မကျော် 53.97 အမြင့်ဆုံးဝဖြစ် 53.97 အမြင့်ဆုံးဝဖြစ်တယ်တော့ဒီလောက်ဖြစ်သွားတယ်ဖြစ်သွားပြီးဘာဖြစ်သွားလဲတောက်ချက်ကြပါကြီးကြီးတယ်အဲ့တော့ stock အလက်ပေးတာလားနော် watch this ပေးတာဆိုတနည်းကိုတော့ကောင်းတဲ့ဟာလေးဆိုရင်ဆရာတခုပဲပေးထားတယ်တော့ပေးထားအဲ့တခုကိုနှစ်ခုလုံးရ breakout မဖြစ်ဘူးဆိုတော့ဘာဖြစ်လဲ short sell လုံးတာပေါ့ရှင်းရှင်း short sell တော့အများကြီးမြတ်သွားနေမယ်တော့ဒီမှာ breakout ကို short sell လုံးရတယ်အဲ့လုံးလိုက်လို့ရှိရင်ဆရာဒါမှမဟုတ်တကယ်ကြွကြည့်ဆိုရင်ကြွကြည့်တော့လုံးရပါတယ်အဲ့ကိုယ့်ပုံမူတည်ပါတယ်เนาะ okay low battery နဲ့ battery charge လုံးတာပါ okay let's see okay let's go to Bitcoin တင်း Bitcoin တင်းတော့ကြည့်ရအောင်Bitcoin mining ETF ရှိပါတယ် Bitcoin mining ETF ရှိတဲ့ETF က launch လုပ်လို့မယ်နော် Vanhan ဆိုတာ launch လုပ်မယ်နော် 80% က asset ဆို digital mining company မှာ investment လုပ်မယ်နော် digital mining company က investment လုပ်မယ်အဲ့တော့သူကဘာလဲဆိုအဓိကရှိမှဝေတွေအားလုံးအဲ့ ETF ဆိုပါတယ်ကိုကအဲ့ ETF ဝယ်မယ်ဆိုရင် तू ကအဲ့ passive ကိုပတ်စံတုံးတယ်တုံးပြီးတော့အဲ 80% ဒီလို digital mining လုပ်တဲ့ company မှာ investment လုပ်မယ် digital mining ဆိုအဲ bitcoin mining ရော ethereum mining ရောမျိုးစုံပေါ့လေအဲ investment လုပ်မယ်ပြီးတော့နောက်ထပ် have the potential to at least 50% of their revenue for mining activities or related technology เนาะအဲ company ကသူ့ရဲ့ဝင်ငွေကအနည်းဆုံး 50% က mining နဲ့ပတ်သက်ပြီးတော့လာမယ်เนาะဒါမှမဟုတ် mining နဲ့ပတ်သက်တဲ့နည်းပညာနဲ့ပတ်သက်ပြီးတော့ဝင်ငွေရအမှ investment ETF တခုတခုဆိုအများ rules ရှိသူကဘာကြောင့် ETF ကိုဒီလောက်ထားလဲเนาะဘယ်လိုနေရာမျိုးက investment လုပ်လဲသူအမြဲတမ်းပြောတာเนาะ ETF ဘယ်လိုမျိုးပါမလဲဆို small media company ပါမယ်နဲ့မှာ big size မှာရှိတယ်များတော့ဖြင့် Bitcoin mining company က small
ကောင်းမွန်တဲ့တဲ့များအကြီးကြီးမရှိတဲ့နော် Facebook လို့ Google လို့မကြီးတဲ့နောက်ပြီးတော့ foreign company ရှိရမယ်နော်နိုင်ငံခြားကုမ္ပဏီရှိပဲ emerging market issuer ရှိပဲ foreign ဆိုများလားပြ USA မဟုတ်နိုင်ငံပြောများပြတတိယမှာကြီးကြီးမဆိုရင်USA မဟုတ်နိုင်ငံကနေရာတွေဆိုရင်ကိုရီးယားပဲဖြစ်ဂျပန်ပဲဖြစ် Thailand ပဲဖြစ်ကြီးနေဆိုရင် foreign company တွေဆိုဘာလို့ဆိုလိုလဲဆို USA မဟုတ်တဲ့ company ပြောများလားပြဒီ investment နဲ့ပတ်သက်တဲ့ဟာရနော်ကောင်းတဲ့ investment ရအများကြီးပဲဒါ USA ကို focus လုပ်တာများ USA ကကမ္ဘာမှာအကောင်စရာထင်ပြီးတော့နံပါတ်1 stock market ရှိတယ်crypto market ကအကုန်လုံးပိုင်တာပေါ့လေ crypto market အခု USA နံပါတ်1ဖြစ်လာပြီ China China crypto ban လုပ်ရတော့ကြောင့် USA နံပါတ်1ဖြစ်သွားပြီ crypto mining Bitcoin mining နဲ့ပတ်သက်ပြီးတော့ပြီးတော့တိတ်ကစင်မဲကဘာမှမပြောနိုင်ဘူးမဘာလို့စတိတ်ကဖြစ်မလဲဆိုမှမပြောနိုင်ဘူးလေနော်ပြီးတော့ဗာဆက်ကြည့်တာပဲငါထူးခြားတော့နောက်တစ်ခု Terra Woo ဆိုကုမ္ပဏီကဒီမှာကြီးတာမဆိုရင် an environmental social governance focus bitcoin mining company နော်သူက investor တွေစီးရပြီးတော့200 million အကျွေးတွေပါstock share တွေပတ်စံရလဲလဲနဲ့သူကသူမှဘာလို့မဆိုအဓိကကြီးရမဆိုသူက environmental social ပြောမှဆိုရင် environment တက်ကြောင်းတဲ့ bitcoin mining လုပ်မယ်ဘာလဲဆို nuclear နဲ့ hydro နဲ့ solar energy တွေပါတဲ့ဟာလုပ်မယ်เนาะ bitcoin mining ကကိုးနဲ့ပတ်သက်တယ်ဆိုရင်ကိုးစွာကြောင်ပြီးတွေးကြောင်ပြီးတဲ့ပတ်သက်ရလုပ်ရဆိုရင်energy က efficient မဖြစ်ဘူးကမ္ဘာပတ်ဝန်းကျင်တမကောင်း electricity အဲ့ဒါကြောင့်သူက environment friendly ဖြစ်လာမဲ့ company number 1တပည့်ပေါ်လာတယ်เนาะအခုကတပည့်ထူးကြတာပေါ်လာပြီ number 1တပည့်ပေါ်လာပြီ mining mining nuclear နဲ့ပတ်သက်ပြီး hydro solar energy ဆိုပတ်ဝန်းကျင်မထိခိုင်ဘူးလေတပည့်ကောက်ပါလေပြီးတော့နောက်တစ်ခုကပါတော့သူများရပြောကြတယ်bitcoin ဈေးကျပါကျောက်ရောင်းမယ်ရောင်းမလားရောင်းမလားကြည့်ကြည့် bitcoin mining company အောင်မှာသူ november လာပါဒီ hard ace ဆို bitcoin mining company က bitcoin ဘောင်း256ခုရအဲ့256ခုကိုမရောင်းတိမ့်နာမယ်နဲ့စဉ်းစားကြည့်ရတိမ့်နာမယ်တော့တိမ့်နာမယ်ဆိုအဲ့ဒီ company ဘယ်လောက်ရှိပြီ bitcoin mining က5242 bitcoin ရှိနော်အခုကလူတုံးတုံးများများဟိုညို့လူရ bitcoin တစ်ခုအောင်မရှိသေးဘူးကြောက်ပြီးရောင်းတဲ့လူနဲ့နော်ဘာလို့ရှိဒီမှာကြည့် company တစ်ခုက bitcoin 5000ရှိအောင်မှခိုင်းထားလို့မစဉ်းစားကြည့်ဒီလိုမျိုးကျွမ်းကျင်နေတဲ့လူကျွမ်းကျင်နေတဲ့လူတွေနော်ဘီနန်နဲ့နေ company ရဲ့ bitcoin ခိုင်းထားရဆိုမကြောက်ခိုင်းထားသူရသူပတ်စံဆုံးရှုံးမှုကချမ်းသာနေဆိုတော့လောက်တာအတိအမှန်ကချမ်းသာတဲ့လူရပတ်စံဆုံးရှုံးမှုကြောက်စုံမယ်အဲကြောင့်သူချမ်းသာလာနော်သူ investment လုပ် long term လုပ်လို့ဆိုရယ်ဆရာတို့လုံးမဆိုရယ် 80% တော့မြတ်ဘူးမကျိန်းနေဘူးဆိုရင်လုံးမလုံးစိတ်အောင်မစစ်အောင်နော်အဲ့လိုမချမ်းသာတဲ့လူရ long term လုပ်ရတူရနော် तू က 1% ချက်တစ်ထိပ်ဖြစ်မယ် 99% ပတ်စံရှုံးမယ်ဆို तू လုံးတယ်အဲ့မှတ်ထားချမ်းသာမဲ့လူရ thinking အရင်กว่าအဲ့ကြောင့်ချမ်းသာရင်တော့ချမ်းသာပြီးချမ်းသာနော်စိတ်ရဲတော့စိတ်ရဲမစိတ်ရဲအဲ့ကြောင့် okay bitcoin က okay အဲ့ तू က hard 8 maintain ဆိုတာပြောတာဆက်ပြီးတော့bitcoin ဆက်ကန်တာပါလေဆရာကကန်တာနော်နော် low ဟိုရောင်းမစခုမရှိဘူးနော် fundamental ပြောင်းဥပဒေပြောင်းသွားတယ်မျိုးပါနော်ဥပဒေအခုက US ဆရာ low ban လုပ်မယ်စခုမရှိဘူးလုံးကတဲ့6လောက်ကတိတ်ကျင်းမသေးဘူး US ဆရာ ban လုပ်မှာ ban မလို့အခုက ban လုပ်ဖို့ဆိုတာမဖြစ်နိုင်တော့သူဥပဒေကအခုကောက်ချင်တော့ US ဆရာအခုကောက်ချင်ဆိုနော် ban လုပ်ဘူး ban လုပ်ရမှဆိုရင် company ရဲ့ US မှာ investment လုပ် company ရဲ့တခြားနိုင်ငံတောင်းရမယ်ပြီးအခုလည်းမရတော့ဘူးနော်အကျိုးမရှိပြီး technology က blockchain technology ကအရင်တူးတက်တယ်နောက်ပတ်ကျအခု metaverse တွေပဲလာနော် virtual world company လည်းမှာအပြင်လက်ရှိဥပမာဆိုရင်ဆိုင်ဆိုင် Adidas ဆိုမျိုးနော်ဖက်နက်ဆိုင်ရှိမယ်ဆို Nike မျိုးဖက်နက်ဆိုင်ရှိမယ်ဆိုရင်ဒီနေရာမှာရှိမယ်ဆိုရင်နောက်ကွန်ပျူတာပေါ်မှာ digital world မှာလည်းရှိနေမယ်ပစ္စည်းရဲ့ digital world မှာဝယ်လို့ရတယ်နောက်ပကြအောင် digital ဖြစ်နေတော့ဖြစ်လာတယ်နော်ပြောမရအခု data ရောမှာ digital ဖြစ်နေမလားနောက်ပကြပြောရည်စားမှာ digital ရည်စားဖြစ်နေတော့နော်အဲ့နောက်ပက digitally လာတယ်အားလုံး digital bitcoin digital gold ဖြစ်နေပြီနော်ရိုးရွှေမဟုတ်တော့ရွှေရာလူကတန်မှုတိတ်မထားတော့ bitcoin လူတွေပို့ပြီးတန်မှုထားလာပြီတကယ်ချမ်းသာတွေ okay နောက်တစ်ခုပါတယ် CEO ရတဲ့နောက်တစ်ခုရှိကြမှာဒီဇင်ဘာလ10ရက်နေ့မှာ cryptocurrency company ရဲ့ CEO ရနော် house financial service company ရှိမှာစကားပြောလို့မပြောလို့မဆိုအဲ့ဒီထူးခြားဆိုရင် cryptocurrency ကိုသဘောကျရဆိုရင်အဲ့ရလာပေါ်မူတည်ပြီးတော့ဒါဥပဒေပြောင်းသွားတယ်ဒါအရင်အရေးကြီးပါတယ် CEO ရအများကြီးပြောကြနော်ဟိုဒီပြောမှဆိုလွတ်တော်ရှိမှာပေါ့နိလွတ်တော်ရှိမှာ house ဆို US ရလွတ်တော်တော်ရှိမှာအဲ့ဒီနေ့ထူးပါတယ်နောက်ထူးကပါတယ် Facebook ဘလော့ပြောင်းသွားတယ်သူကြတယ် Facebook retreat from crypto ad ban အရင်ကဆို crypto currency ပတ်သက်တဲ့ကြုံညာလေဆိုရင်ပေးမကြုံညာ Facebook အခုကကြုံညာလိုက်ပြီးအဲပေးကြုံညာရပြီတဲ့ပြော Facebook ဘူးလို့နေပါပဲအကြောင်းကြားလာပါတယ်တော့ announcement လုပ်လိုက်တယ်တော့ပြောရမဆိုရင် crypto currency company ကအရင်ကကြုံညာမြအခုကကြုံညာရပြီတော့အဓိကကဘာလဲဆိုတော့
ရှိရှိတယ်ပဲသူကို Facebook က cryptocurrency launch လုပ်မလုပ်လဲမအောင်မြင်ဘူးမအောင်မြင်တော့ကြောင့်အခု cryptocurrency ကမမြဲတော့တော့အစားရှိရှိတဲ့ပုံမှာ तू က cryptocurrency ရတယ်ဆိုရင်တခြား cryptocurrency company ကို ban ချင်တဲ့ပုံပဲအခုက तू ရဲ့မအောင်မြင်တော့ကြောင့်အေးမအောင်မြင်မှတူတူတော့ငါပတ်စံရအောင်လုပ်နိုင်မယ်နော်ပတ်စံရအောင်လုပ်ကျွန်ရန်ရအောင်လုပ်မယ် cryptocurrency ban ကိုမလုပ်တော့ပါဘူးပဲကျွန်ရန်ချင်းတော့ကျွန်ရန်ရပါပြီသူပြောလာတယ်အဒီကကောင်းအချက်ပါ Facebook လူတွေတော်တော်များများရှိရဲ့ရှိရ cryptocurrency ပတ်သက်ကုန်ကြုံညာများများကြုံညာနေတယ်လူတွေပိုစိတ်ဝင်စားပိုစိတ်ဝင်စားလူတွေပိုဝင်ဆိုဘာဖြစ်မလဲဇင်းတော့ဟဲ့ဟဲ့တည်ရမှာဝယ်ရများလေနေဇင်းတော့ဒါလေးပဲဒါရှိရှိအဲကြောင့်ချမ်းသာပဲသူကချမ်းသာချမ်းသာဘာကြောင့်လူတွေဝယ်ခြင်းဟာသူကကင်ထားအောင်စင်းရဲလူတွေကနော်အတုံးမကျနေမှာတုံးတဲ့အရက်တောက်တဲ့နော်ရုပ်ရှင်ကြီးတဲ့နော်ပညာတမုံမထားဘူးနော်စိတ်ထားမကောင်းအဲ့လိုမျိုးအဲကြောင့်သူစင်းရချမ်းသာပြီးတော့ဘာကြောင့်ချမ်းသာလဲလူတွေလိုခြင်းဟာနော်တန်မှုရှိတဲ့ PC ကိုဝယ်ထားတယ်နော်စိတ်ထားကောင်းတယ် Okay ပြီးတော့မရှိတယ် Meta Head Meta Head ကဘာလဲဆိုတော့ Facebook Executive in Charge of Cryptocurrency is leaving the company နော်ပြောရမဆိုရင်ကမအောင်မြင်တဲ့အတွက်ကြောင့်ကုမ္ပဏီကထွက်သွားပါဗျာရှင်းရှင်းလေးပါဗျာ Facebook ထုတ်ပြီးထုတ်မယ်မထုတ်ဘူးဆိုရင်ညောက် Note Board တွေညောက်ကုမ္ပဏီကထွက်လာတော့နော်အဖေပြောရမဆိုရင် Cryptocurrency လောက်မှာမအောင်မြင်တဲ့ကြောင့်တော့မအောင်မြင်ဆိုတော့အဲ့အာနောက်တစ်ခုကမရှိနောက်ထပ်သူထွက်သွားပြီနောက်ထပ်တစ်ယောက်ရှိနောက်ထပ်တစ်ယောက်သူ့ရဲ့နေရာမှာ Stephanie Castries ဆိုတာ replacement လုပ်မယ်တဲ့ Marcus နေရာမှာ David Marcus ဆိုထွက်သွားပါလေအာ Marcus ဆိုထွက်သွားပါ Okay အဲ့ဒါတင်းထူးကြပါလေ Okay စိတ်ဝင်စားတော့နောက်မှကြာရင် live တွေမှာလုပ်ဖို့ရှိရယ် stream မှာလုပ်ဖို့ရှိရယ်เนาะအဓိက too special ပေါ့လေအာ Patreon member တွေဆိုရင်အာ question တွေတိုင်းရမေးလို့ရပါတယ်ဒါမှမဟုတ် YouTube member ဆိုရင်မေးလို့ရ YouTube member join ချင်ဆိုဒီမှာ join လုပ်လို့ရပါတယ်เนาะအဲ့ပါဆို cryptocurrency ပတ်သက် video ပို့ပြီး post လုပ်တာနဲ့ store share ပတ်သက် video ပို့ပြီး post လုပ်တာပါ join လုပ်လာပါ YouTube member ပါเนาะ Patreon member ဆိုရတဲ့ benefit ရပါတယ်เนาะအဲ့ video ရရတဲ့ပြင်တော့အာပြီးတော့ chat တွေထားလို့ရတယ်เนาะ YouTube member ဆိုရဲ chat တွေထားလို့ရ cryptocurrency နဲ့ store share free store share လိုချင်ရင်ဒီ comment အမှာယူရပါတယ်အခုမှစာလုံးနေတူရဲ့ဆိုရင်ယူရပါတယ်ယူပါ free store share ယူလာပါ account ဖွင့်တယ်လို့လည်း free store share ရပါတယ် okay ဆို crypto နဲ့payto membership join direct click နဲ့နေမှာဆိုရင်ဒီပေါ်ရောက်လာတယ်ပဲ limit တက်ရှိပါတယ်နေရာမပြည့်ရင် join ရမယ် question ရှိရဆိုအမှ question ရေးတာပါเนาะ video များများလေးပို့ပြီး YouTube video မှာ post လုပ်ပါပဲတောင်းဆိုမှာများတဲ့ video တွေ post လုပ်မယ်ပြီးွားရဲ့ဆိုရင် cryptocurrency ပတ်သက်တဲ့ video ပို့ပို့ပြီး YouTube မှာ post လုပ်မယ်ပြီးတော့ Patreon မှာ post လုပ်ပါမယ် Thank you so much for watching